ตาลีอ่ะมีเด้เงเงลิผิดนี่ก้าวเมอะล่ะสู้ตาเนี่ยอมีเนี่ยไม่ค่อยอ่ะหรอกปอฮะเมียวช่วยเนี่ยบาล่ะก็สู้ဒါငါတို့အလုံးကြိုက်တဲ့ Royalty ပဲ။ဒီနေ့ကစားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်ပေးမယ်။အကောင်းဆုံး Royalty ဖြစ်ပါမလားကိုတို့ကလည်းအေးဆန့်နေပြီဟုတ်ခဏလောက်တော့စောင့်ကြည့်ရအောင妹妹耶Thank you.
ငါသားလေးကိုလွန်လိုက်တာခုချိန်ဆိုငါသားလေးဘာများလုပ်နေပါလဲချစ်ချစ်ဆိုတဲ့အရှာလေးနာကျင်ခြင်းများရှူအပ်ပေတဲ့သားလေးကအမြဲတမ်းငယ်ငယ်လေးဖြစ်နေကောင်းမယ်အဲ့ဒါဆိုတားနဲ့အမေနဲ့မခွဲရတော့ဘူးပေါ့ဘာရီမလုတ်ခဲ့မိတာပါလဲဒီရှာအင်ကြီးလေးနဲ့ငါသားနဲ့ဆိုရင်သိလိုက်ပါပဲမစပါနဲ့အမေဖုန်းမစပါနဲ့ဗျာအမေသားငမိုက်ကိုဖုန်းမစပါနဲ့ဗျာတာကိုစောင်းခိုင်းထားမို့တန်ရဲ့တာဟုတ်မေပြန်ရောက်နေပြီလားဒီမှာလေးစားတယ်မေရဆိုင်ရင်ဒီတစ်ချက်ဝယ်ထားတယ်တာနောက်မှပြန်ဆက်လိုက်မယ်နော်တာဟယ်လိုတာဒီဆိုင်ကမုံဟင်းကားတွေကလည်းမကောင်းလိုက်တာ။မသားလေးလည်းဓာတ်တွေပဲစားနေပုံရတယ်။ယူစနာဦးကလည်းဘာမှကောင်းကောင်းချက်တတ်ပုံမရဘူး။ဒီတကငါသားလေးလာရင်တော့မုံဟင်းကားကောင်းကောင်းချက်ကျွေးရမယ်။မောင်ဟင်းကကောင်းကောင်းလေးချက်ကြည့်ပဲ